မြန်မာပြည်တွင်းမှာရောင်းချနေတဲ့သားငါတွေရဲ့အနေကင်းရှင်းဖို့ဆိုရင်သက်ဆိုင်ရာဌာနတွေအနေနဲ့အရေးသွေးကိုဆန့်စစ်ထိန်းချုပ်ဖို့လိုအပ်တယ်လို့ရောင်းချတဲ့ဈေးသွေးတွေနဲ့အလုပ်သမားတွေကိုလည်းပညာပေးဖို့လိုတဲ့အကြောင်းကိုစားတောက်နဲ့ပတ်သက်ပြီးကြွမ်းကျင်သူတွေကပြောဆိုကြပါတယ်။စားတောက်ကုန်ရေသွေးနဲ့ပတ်သက်လို့အမြင့်မခသတင်းအေဂျင်စီကကိုကောင်းမြတ်ဖြူကသတင်းပေးပို့ထားပါတယ်ရှင်။မြန်မာနိုင်ငံကနေပြည်ပကိုတင်ပို့တဲ့သားငါတွေကိုနိုင်ငံတကာစံနှုန်းသတ်မှတ်ချက်တွေနဲ့အရေးအသွေးစစ်ဆေးမှုတွေရှိနေပေမဲ့ပြည်တွင်းစားသုံးမှုအတွက်တော့အရေးအသွေးစစ်ဆေးမှုတွေမပြုတ်လုံနိုင်သေးပါဘူး။ဒါကြောင့်ပြည်တွင်းမှာရောင်းချနေတဲ့သားငါတွေရဲ့အရေးအသွေးကိုဆန်းစစ်မှုလုပ်နိုင်ဖို့ကတော့တက်ဆိုင်ရာဌာနတွေအနေနဲ့ဆွေးနွေးဖို့လိုအပ်နေပြီး food policy food law တွေထပ်ပေါ်လာရင်စနစ်တကျစမ်းသပ်ထိန်းချုပ်နိုင်မှာဖြစ်တယ်လို့အစားအသောက်နဲ့ပတ်သက်ပြီးကြွမ်းကျင်တဲ့သူတွေကပြောဆိုကြပါလေ။ဒါအပြင်အရေးအစားအသောက်တွေအနေနဲ့ကင်းပြီးတန်ရှင်းဖို့ကိုလည်းတကယ်မြေပြင်မှာလက်တွေ့လောက်ကိုင်းနေတဲ့ဈေးတွေလုံသမားတွေလုပ်ငန်းရှင်တွေကိုပညာပေးမှုတွေလုပ်ဖို့လိုအပ်နေပါတယ်ကိုဆက်မလို့ဆိုလို့ရှိရင်လည်းတရက်6လောက်ဈေးသွားတော့ဈေးရသွားလဲလို့ရှိရင်ဈေးတွေရောဈေးမှကြီးကျက်ပြီးတော့ပေါ့နော်ဆောင်ရွက်ပြီးတော့ဒီဈေးကိုထိန်းသိမ်းဆောင်ရွက်တဲ့လူတွေရော good handling practice ဆိုတာသူတို့မှဘာမှအခြေခံဘူးဘူးတာတော့မရှိဘူးပေါ့နော်အဲ့တော့သူတို့အသေးချစနစ်တကျပေါ့လေဒါလေးတွေကိုအထူးသဖြင့်ပေါ့နော် risk food လို့ခေါ်တယ်ဒီအဆိုးတွေပေါ့နော်တောင်းဆို၅ဆိုလို့ရောင်းနေသူတွေအတွက်ဆိုလို့ရှိရင်အရင်အရေးကြီးတယ်အဲ့တော့သူတို့ရှိရနေပြီးတော့အခါလည်းပြန်ပွားပြီးတော့နော်ယောဂလည်းပြန်ပွားလေတယ်အဲ့တော့ဘယ်လိုမျိုးအချိန်မှာဘာတွေဖြစ်တတ်တယ်ဘယ်လိုထားသွားမယ်ဘယ်လိုဆေးကျောရမယ်ပေါ့နော်အဲ့ဒါအစစနစ်တကျဟိုလုတ်သွားပေးဖို့လိုပါဒါပြင်အဲ့လိုအစားအသောက်တွေတန်ရှင်းပြီးဘေးရန်ရဲ့ကင်းမှုအတွက်ကိုလည်းအစိုးရသာမကလုပ်ငန်းရှင်တွေကလည်းပူးပေါင်းပေးဖို့လိုအပ်တယ်လို့ငပိငချောင်းငံပြားရဲ့လုပ်ငန်းရှင်များအသင်းအတွင်းမှဦးထွန်းစိန်ကအခုလိုပြောပါတယ်။ဟာဒီဘောစားကုန်ပဲစားကုန်ဆိုတော့လေအခုနစံပြ5စီးဆိုကြပါစို့5တိုင်တွေအဲ့တော့5တင်ချလုပ်တဲ့ JD တွေအဲ့တော့50တဲ့ဂျင်တွေ5စီးတွေမှာလုပ်တဲ့လုပ်သားတွေအတစ်လျှောက်လုံးကအဲ့ဟာကျမ်းမာတဲ့ဘောနော်ဒီတချင်းတက်ရဖို့အရန်လူတာအခုစံပြ5စီးလို့ပါဆိုရင်နိုင်ငံခြားသောခေါ်ပြကြတော့ဟိုမရေဘူးညပတ်တာပေါ့ရေခဲဆိုလဲဖွဲရင်နဲ့ဖွဲရင်နဲ့ပြီးလို့ရှိရင်5တိုင်ဒီမှာလဲဒီ5တိုင်မှာတုံးတဲ့လုပ်ငန်းချင်းချင်းတွေပလုံးတွေခွက်တွေဒီအချိန်ခွင်တွေဆေးတာကြောတာနဲတယ်အဲ့တော့တကယ်သသရှင်းရှင်းနဲ့သသရရဖြစ်ဖို့ဆိုတော့နိုင်ငံခြားဈေးကွက်နိုင်ငံခြား5စီးလို့လေတနေ့တစ်ခါသရှင်းလို့မယ်တပတ်တစ်ခါဆေးဆေးရမယ်နှစ်ပတ်တစ်ခါဆေးနိုင်ငံတော်ပိုင်းကဒီစစ်ဆေးရမှာအပိုင်းလည်းရှိတယ်လို့လုပ်ငန်းရှင်တွေကိုနဲ့ရလဲကိုပိုင်းအသိစိတ်ရရှိဖို့လိုတယ်။ဟိုစံပြ50ရဲ့တွဲဖက်အတွင်းရင်မှုကူးဝင်းမောင်ကတော့အစိုးရအနေနဲ့ဈေးတွေကိုအဆင့်မြင့်ပေးဖို့လုပ်ပြီးသူတို့ဘက်ကလည်းလိုအပ်တာတွေကိုပူးပေါင်းဆောင်ရွက်ပေးမယ်လို့အခုလိုပြောပါရတယ်။ကျွန်တော်တို့ကလည်းကျွန်တော်တို့ဈေးကိုခိုင်ခိုင်မာမာနဲ့တည်တည်တတ်တတ်နဲ့ကမ္ဘာအဆင့်မမီတော့မှအာဆီယံ level လောက်ဖြစ်စေချင်တယ်။အဲ့တော့ကျွန်တော်တို့ဘက်ကလည်းပံ့ပိုးပေးမယ်အစွမ်းကိုတက်ဆိုင်ရာတာဝန်ရှိတဲ့ဌာနတွေအားလုံးကလည်းဝိုင်းဝန်းပြီးတော့ပံ့ပိုးမယ်ဆိုရှင်အများကြီးကောင်းလာမယ်လို့ကျွန်တော်ယူဆပါတယ်တကယ်လို့ဟိုအောင်ပြုစုလဲကျွန်တော်တို့ကတော့နေ့စဉ်နဲ့အမျှပေါ့ကျွန်တော်တို့ဒီမှာအသက်ရှင်ရေးတော့ကလိုအပ်တဲ့ပျက်စီးမှုအားလုံးတော့ကိုနီးကွန်းကလည်းတော့အများနဲ့ပြည့်စင်နေတယ်အခုချိန်မှာတော့ပြည်ရင်းငါးစီးကမှတန်ရှင်းမိနိုင်ငံတကာအဆင့်မီရောင်းချနိုင်ဖို့အတွက်ပြည်ရင်းကတာငါးစည်းကြီးတွေကိုအစင်းမြင့်တင်ပြီးလုပ်ငန်းရှင်တွေကအစိုးရကိုတောင်းဆိုနေကြပါတယ်။ကျွန်တော်ကောင်းမြတ်ဖြိုးပါ။မြင်းမခသတင်းအေဂျင်စီကနေ VOE ကိုပေးပို့လိုက်တာဖြစ်ပါတယ်။